အေးငါအခုဗောနော်ကျွန်တော်အသက်30ရောက်မှအိမ်လေးတစ်လုံးမိဘနဲ့ကျွန်တော်တို့အတူတူဝယ်ဖြစ်တာဗောနော်ကျွန်တော်အသက်30တည်းကိုကျွန်တော်တို့အိမ်ငှားနေလာတာဗောနော်ကျွန်တော်တို့တည်းမချမ်းသာပါဘူးကိုပိုင်ဆိုတော့လည်းစိတ်လုံးယုံတာဗောဗျာဟိုအိမ်ငှားနေရရင်တော့20နေရမလား15မလားဆိုတော့တင်ငင်တော့ရှိတာဗောနော်ကိုပိုင်လေးဆိုတော့လည်းလုံယုံတာဗောစိတ်ဖြစ်တာဗောအိမ်ပြန်လို့ရှိရင်ဒါငါအိမ်လေးပါလားဆိုတော့ feeling လေးရတာဗောမင်္ဂလာတင်လာမကြမီလာမီညောအေးငါအခုဗောနော်ကျွန်တော်အသက်30ရောက်မှအိမ်လေးတစ်လုံးမိဘနဲ့ကျွန်တော်တို့အတူတူဝယ်ဖြစ်တာဗောနော်ကျွန်တော်အသက်30တည်းကိုကျွန်တော်တို့အိမ်ငှားနေလာတာဗောနော်ကျွန်တော်တို့တည်းမချမ်းသာပါဘူးအိမ်ငှားနေလာတဲ့ဘဝကိုဖျက်တမ်းလာပါအခုကျွန်တော်အသက်30မှာမိသားစုလေးတစ်စုနဲ့ကျွန်တော်တို့အိမ်ပိုင်လုံးဝနိုင်တယ်ဆိုတော့အားလေးပါပဲဗျာဟုတ်ကဲ့ငားနေခဲ့တာပါဗျာကျွန်တော်ကဒီအကြောင်းတွေသိအများကြီးပြောချင်ပါဘူးဗျာဘာကြောင့်လဲဆိုတော့လူတန်းကတော့ဒုက္ခခံနေတဲ့သူပါပဲဟောဆိုကိုဝင်နေတာဆိုတော့ celebrity ကိုမပြောပြချင်ပါဘူးဟောဆိုလူတန်းကလည်းကိုတက်အဆင်ပြေတဲ့လူအများကြီးရှိတယ်လေအဲ့တော့ကိုဟာကိုဝယ်တယ်ကိုဟာကိုဒီတိုင်းလေးပဲနေတာပါဒီလိုပါဗျာဟုတ်ကဲ့ဒါအဲ့ဒီအမေရောက်တော့လာလို့ဒီလိုစားပြီးတော့တန်းကြီးနေရတယ်အဓိကတော့ကျွန်တော်မိသားစုကောင်းမှုပေါ့နော်မိသားစုကအမေတို့ကကျွန်တော်တို့ဆုံးမပေးတယ်ကိုအကိုတွေလည်းကောင်းတယ်ပေါ့နော်ကျွန်တော်ရဲ့လမ်းကြောင်းတစ်ခုကမမားအောင်ပြီးတော့ပတ်စံတွေကိုမလိုအပ်ရင်မသုံးရအောင်မဖြုံးရအောင်သူတို့တွေကစူးစောင်းပေးတယ်ဘာလို့ထိမ့်သိမ့်ပေးတယ်အဲ့တော့သူတို့ရဲ့ပံပိုးမှုတွေကုညင်မှုတွေအားကောင်းလို့လည်းအခုလိုအိမ်လုံးဝဖြစ်သွားတာပါအဲ့တော့ငငယ်လေးကြတာပါဗျလူတန်းကတော့ဘယ်လိုလဲဘယ်သူမှတော့အိမ်ငှားပြီးတော့မနေချင်ဘူးပါဗျအိမ်ငှားပြီးနေရတယ်ဆိုတော့အဲ့တော့မကောင်းဘူးပေါ့အမေလူတန်းရဲ့အိမ်မက်ကတော့ငငယ်လေးကြတာပါနော်မိဘတွေလက်ထက်ကလည်းသူတို့လည်းစူးစမ်းကြတာပါဒါပေမဲ့ကျွန်တော်လက်ထက်မှာကျွန်တော်အခုကောင်းသောဖြစ်နေတာလွတ်ထားတော့ကျွန်တော်ရဲ့ကိုယ်ယူဦးတခုပါ။ဒီလေးရအောင်ဒါမိသားစုအတွက်အင်္ဂလိပ်ဆိုရလေ။ဟုတ်။ဘယ်နာလေးမှာဝေပေးနိုင်ဆိုတာလေ။အဲမြောက်တုံထဲမှာရှိပါလေဗျ။အာကိုပိုင်ဆိုတော့လည်းစိတ်လုံးယုံတာပေါ့ဗျာ။ဟိုအင်္ဂါနေရရင်တော့17ရမလား15မလားဆိုတော့တင်ငင်တော့ရှိတာပေါ့နော်။ကိုပိုင်လေးဆိုတော့လည်းလုံယုံတာပေါ့စိတ်ဖြစ်တာပေါ့။အိမ်ပြန်လို့ရှိရင်ဒါငါအိမ်လေးပါလားဆိုတော့ feeling လေးရတာပေါ့။နုပညာသမားတယောက်ကတော့တကယ်တော့လေဟိုကိုယ့်ကိုဖြည့်ရတယ်ဗျာ။ခုနပြောလို့နုပညာဝန်ဆောင်လည်းဖြည့်တယ်လို့ပကာသနာလည်းလိုအပ်တာပေါ့နော်အဲကျွန်တော်ကတော့အရင်တည်းမဖြစ်နိုင်ခဲ့တော့ပါဘောတော့ကို့အတွက်အရေးကြီးတာကို့အတွက်ကုပိတာစုအတွက်အရေးကြီးတာအရင်ဖြစ်ရတာပေါ့ဟောအဲ့ဒါတော့ဟိုစုရတာပေါ့ဗျာခါကြရင်ကိုလည်းဟိုစီးကျင်တာလူလူငယ်တယောက်တယောက်ဆိုတော့မတေးဆောင်တယောက်ဖြစ်တဲ့အချိန်မှာစီးကျင်တာလေးရှိတယ်၊ကန်ကျင်တာလေးရှိတယ်၊ဝှေ့ကျင်တာလေးရှိတယ်၊စားကျင်တာလေးရှိတယ်၊ကောင်းစားလေးဝှေ့ကျင်တာကောင်းစားလေးတုံးကျင်တာပေါ့ဒါပေမဲ့အဲ့ဒါတွေကတော့မျိုးသိမ့်ရတာပေါ့မျိုးသိမ့်ပြီးတော့အဓိကကို့မှာပါလိုအပ်လဲပေါ့နော်ကို့ကို့လိုအပ်တာတွေကို့မိသားစုပါလိုအပ်လဲဆိုတော့ရုံစိုးဦးစားပေးရတာပေါ့အဲ့ဒါမှစုဖြစ်တာပေါ့နော်အဲခုနကပြောလူပြတ်သမားတယောက်မှာတော့ဟိုအနုပညာဝန်ဆောင်လည်းရှိသလိုအဆောင်ရောင်လည်းလိုအပ်တာလေးလည်းရှိတာပေါ့နော်ဒါပေမဲ့လည်းအဓိကနဲ့တာမညာတော့ခွဲခြားတတ်ဖို့လိုပဲဒီမှာအဓိကဝယ်ပို့ပြီးဦးစားပေးတာပေါ့အဲ့တဘောပါကိုကငယ်လေးကဒီလိုမိသားစုနဲ့ခက်ခဲဖြတ်တန်းလာတဲ့အချိန်မှာအရှင်ကြရင်ငါဘာဖြစ်အောင်လုပ်ပေးမယ်ငါမိသားစုငါကိုယ်တိုင်လည်းဘာလို့ကျင်လဲဆိုတော့အများကြီးတင်ကင်းတခုရှိတယ်လေအဲ့ပုံမှာမောင်ကဟိုဘာလို့ကျင်လဲဆိုတော့ပုံမှာဒီချေပြီးတော့မိသားစုကိုဖြည့်ဆည်းပေးတယ်အခုတော့မိသားမိဘအတွက်ကိုပိုင်အင်းလေးလုံးရပြီဆိုတော့ကိုလိုချင်တာကိုဖြည့်ပြီးတော့လုပ်တော့မှာပေါ့နော်ကြိုးစားတော့မှာပေါ့ကိုစီးကျင်တဲ့ကားလေးကဘာကားလဲကားနဲ့ပတ်သက်ပြီးဖြစ်တတ်တာလားအော်စီးကျင်တဲ့ကားကြီးရှိတာပေါ့ကျွန်တော်လူငယ်တော့ပေါ့လူငယ်တော့လည်းသိမလားအဲ့လိုပေါ့အဲကျွန်တော်ကလို့ကားကြီးစီပါကြိုက်တယ် SUV ကားမြင်ကြီးပေါ့နော်ဟိုမှာဆို Land Cruiser ဆိုကျွန်တော်ရဲ့ favorite ပဲပေါ့နော် Land Cruiser ကားကြီးဆိုရင်စီးကျင်တာပေါ့ဒါပေမဲ့ဟိုကိုယ့်ရဲ့ဟာလည်းကြာ Land Cruiser တော့မစီးနိုင်ပါဘူးအဲ့ဒါတော့အိမ်မက်ပေါ့နော် Land Cruiser စီးမဲ့ဆိုတော့အိမ်မက်ပေါ့အဲ့ဒါမိသားစုတွေပဲနေတဲ့စဉ်းစားပြီးနေပေါ့အသက်ရွယ်ကြီးတာ30ကျော်လား31ဆိုတာဖြစ်လာပြီဆိုတော့ဒါအခြေအိမ်အောင်ပြီးတော့စဉ်းစားဖို့ဒါဆိုနေပြီလားဘယ်လိုလဲရှိနေကျေးအိမ်တော်ကြီးကတော့စဉ်တော့စဉ်းစားတယ်ဗျအဲဖြစ်လာမှာပေါ့နော်30ကျော်ယောက်ျားတစ်ယောက်ကတော့ဒါတော့နီးတော့နီးနေပြီပေါ့အဲ့တော့နီးတယ်နီးတော့ပြောပြပါမယ်ကျေးအိမ်တော်နဲ့ပတ်သက်ပြီးတိတ်အတန်မဖြစ်တဲ့မိန်းမမှာပါလေဒါလေးတွေပြောပြဒါကိုကတူတူသိနေတဲ့တာလားဒါဘာလို့ဒါတယောက်တည်းဖြစ်နေလို့မလဲတယောက်တည်းမှဖြစ်ပါဘူးအာအဓိကတော့ပရိသတ်ကိုမျက်စိမနှောက်စေချင်တာပါကိုကအဓိပညာသမားဆိုတော့အဓိပညာနဲ့ပဲပရိသတ်ကိုမြင်စေချင်တယ်လေအဲ့တော့အဲ့ဒီဘောပါအာဒီကတော့တယောက်နဲ့တယောက်ကတော့ respect ပေါ့နော်အားလည်းမှုတွေတယောက်ရဲ့အခက်အခဲကိုတယောက်နားလည်ဖို့ဟိုတွေမှာပိုတည်တာပေါ့ငွေတော့တော့ချစ်ယူချစ်မှုပေါ့ဗျာငွေတဲ့ဘောမှာတော့အတွေ့အကြုံရလာတဲ့အချိန်ဒီခုမှာတော့ဒါဘောကဘာဆက်လုပ်မလဲသူနဲ့တော့ဘာဆက်ဖြစ်မလဲဘာတွေ
ခက်ခဲရှိသူခက်ခဲဘူးလို့ရှိဦးခက်ခဲဘူးလို့ရှိလဲဆိုတာပေါ့ဒီလိုမျိုးနဲ့ပဲနားလည်မှုနဲ့ပဲတွားကြတာပေါ့ဟုတ်အချစ်ကိုရင်ခုရဲ့တော့ပါလာငယ်ငယ်ပေါ့ပါအောင်အဲချစ်တတ်ပါတယ်ဒါပေမဲ့အရင်ကြီးတော့အားလုံးဖြစ်တယ်ပေါ့ဟိုပုံမှန်ပါပဲမင်္ဂလာသိလားမကြမီလာမီညော